ကျွန်တော်ဒီတရက်တာ24နာရီမှာဆိုရင်ဘာပြောအဲ့ချိန်6နာရီ9နာရီဖဲပြီးတော့တခြားအချိန်တွေမှာဆိုရင်ကဒီကောင်းနေပဲကုံဆုံးတာများတယ်ကျွန်တော်ချိန်ကလေဒါကတော့ကျွန်တော်အရင်ဒီကို16စက္ကန့်ရာစုတွေကအီဂျစ်ဘက်မှာစပြီးတော့ပေါ်ထွန်းခဲ့တဲ့ပညာတစ်ခုဖြစ်တယ်ကျွန်တော်တင်မောသားလုပ်တယ်ဒီ2016မှာကျွန်တော်တင်မောအလုပ်ကိုနားပြီးတော့ဒီဟို handicraft တွေကိုကျွန်တော်ဟိုခြေစုံဝင်ခဲ့တာပေါ့ဒါပေမဲ့အခုလက်ရှိကတော့ကျွန်တော်ဒီ handmade ကိုတခြားဒီ graphic design ဆိုရဲဟိုလုပ်ပြင်အလုပ်တစ်ခုကိုကျွန်တော်တွဲလုပ်နေတယ်ခင်ဗျာဟိုဝါဒနာပါတဲ့ဟာတစ်ခုကို design မဲ့လုပ်ကြမယ်ဆိုရင်တော့ဒီဝါဒနာကဟိုဒီ design မဲ့လုပ်ကြမှုကတော့အခြေတနေ့အချိန်ကြီးအကျိုးပေးမှာပါမင်္ဂလာပါကိုဟုတ်ကဲ့ပါဒီနေ့တော့အကိုရဲ့အလုပ်ခန်းလေးကိုကျွန်တော်တို့ဟိုလာလေတာပေါ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဒီကတော့ကျွန်တော်ရဲ့ဒီ treasure hop ကျွန်တော်ဒီ paper quilling အလုပ်ကိုင်းတဲ့ workshop လေးပေါ့ဟုတ်အချက်လောက်လေ့လာကြည့်ပါခင်ဗျာဟုတ်ဘာမှကြီးရှိတာလဲကျွန်တော်ဒီဟာကဟိုတင်ကန်းကျုံမြို့နယ်ဟွာကျွန်တော်ဆက်မြစေုံအနီးပေါ့တိုက်တန်ပြားနယ်နေနေတယ်စကရက်ွက်ထဲမှာခင်ဗျာဟုတ်ပေပါကူလင်းအကတော့ကျွန်တော်တို့ဒီဟိုစက်ကူလိုက်တဲ့အနုပညာတစ်ခုပေါ့နော်။ဟိုဒီဟိုဥပမာပြောမယ်ဆိုရင်ထင်တာမြင်တာအောင်ဆိုရင်ကြဲခောက်တဲ့စက်ကူပုံစံမျိုးလေး။အဲစက်ကူအရှည်လေးကိုကျွန်တော်တို့ကခွာကြားဆိုတဲ့ပန်းလေးနဲ့လိမ့်လိမ့်ပြီးတော့ဟိုဖန်တီးရတဲ့ပညာရတစ်ခုပေါ့။ဒါကတော့ကျွန်တော်တို့အရင်ဒီဟို16စက္ကန့်ရာစုတွေကအီဂျစ်ဘက်မှာစပြီးတော့ပေါ်ထွန်းခဲ့တဲ့ပညာတစ်ခုဖြစ်တဲ့ဒီ2000နောက်ပိုင်းမှာတော့ကျွန်တော်တို့ဒီမြန်မာနိုင်ငံဘက်ကိုရောက်ရှိလာတယ်။ကျွန်တော်ကလည်းဆက်ဘလန်လေးနေနဲ့ကွက်ကိုဒီ YouTube တို့ဘာတို့ကနေလေ့လာခဲ့တယ်။အဲ့ကနေတစ်ဆင့်အဆင့်တစ်ဖြည်းဖြည်းနဲ့ဟိုထဲထဲဝင်လေ့လာတယ်ပို့ပြီးတော့စိတ်ဝင်စားမှုကောင်းနေပဲဒီပညာအခုတော့ကျွန်တော်ဒီဟာကိုပဲတစ်ဆိုင်မှတ်လုပ်ကန်နေတာပေါ့ဟုတ်ဒီကောင်းဆုံးကျွန်တော်ဒါ covid ပေါ့နော် covid ဆောက်အောင် first wave ဆောက်အောင်ဖြစ်တဲ့အချိန်မှာဒါကိုမိမိကစကာကွယ်ပုံစံလေးပေါ့ master man အဲ့လိုပုံစံမျိုးလေးကိုဒါပေးထားတာဒီကောင်းဆုံးကျွန်တော်တို့ဒီဟိုဟိုဟာ nugget တောင်းကရေကြီးတောင်းကပေါ့နော်အဲ့ဒါလေအမှတ်တရတော်တော်ကြပြီဒီကကြည့်လို့ဆိုရင်ဒါကတော့ကျွန်တော် 2019 တတင်းကြော်တော့တောင်းပါပေါ့ဖန်တီးထားတာဟုတ်အဲ့လိုမျိုးတွေပေါ့ဒီကောင်တော့ 2018 လောက်ကကျွန်တော်ကိုလိုကိုကိုလောက်ထားတာဟုတ်ပြီးတော့ဒီကောင်ဆိုရင်ကျွန်တော်ဒါပြပွဲကျွန်တော်တို့ဒီ2018ပြပွဲပြခဲ့တဲ့ဟိုဖိတ်စာပေါ့အဲ့ဖိတ်စာကိုကျွန်တော်ပြန်ပြီးတော့ကိုပြန်လုပ်ထားတာပေါ့အမှတ်တရပထမဆုံးတော့ကျွန်တော် 2014 လောက်ကကျွန်တော် page စဖွင့်တာပေါ့နော် 2014 လောက် page စဖွင့်တယ်ဒါပေမဲ့ 2014 မှာတော့ကျွန်တော် handmade ဆိုပြီးတော့ပေးထားတာဒီ2016မှာစပြီးတော့ကျွန်တော်ဒီကောင်ကိုထဲထဲဝင်လုပ်တော့မယ်ဆိုမှဒီကောင်စပိုက်နာမည်ပြောင်းလိုက်တာခင်ဗျ fresh house ဆိုပြီးတော့ဟုတ်ရတနာဆန်အင်းပေါ့နော်ဟုတ်အဲကိုစိတ်ကူးနဲ့ပဲကိုလုပ်တာခင်ဗျဟုတ်ဟိုအတက်ဦးတော့မရှိဘူးပြီးတော့ဒီကောင်လေးကလည်း no for sale gadget တိခင်ဗျဟုတ်ကလေးတွေကပြပွဲတွေပါနေကြရင်တော့ပြန်ပြဟုတ်ကဲ့ပြပွဲတွေပါနေတော့ပြန်ပြမယ်ဟုတ်ဒီတိုင်းတော့ကျွန်တော်မရအောင်ပြဒီ gadget တွေကြတော့ဟုတ်ကျွန်တော်ဒီ handicraft နဲ့ပတ်သက်လာပြီဆိုတော့ကျွန်တော်9လောက်တည်းကစပြီးလောက်ကန်ခဲ့တာဟိုလောက်ကန်ခဲ့ရဆိုတာကလည်းကိုဝါသနာပါတာကိုအဲ့အချိန်ကစပြီးတည်ခဲ့တာပေါ့ဒီအမျိုးသမီးဝတ်ထည်ကြီးပုံမှာကျွန်တော်တို့ပန်းလေးရေးဆွဲတယ်အရင်ကဆိုရင်အဲ့ရလေးကကျွန်တော်ကြီးတော့အဲ့လုပ်ငန်းလုပ်တာအရင်ကဆိုရင်ကျွန်တော်အမှတော်တော်ပြီးတော့ဆွဲရင်းဆွဲနေအဲ့ဝါသနာပါမှန်းတည်လာအဲ့နေစပြီးကျွန်တော် scrapbook တို့ exploring box တို့ကျွန်တော်လုပ်ခဲ့တယ်ပြီးတော့ဒီ2000နောက်ပိုင်းမှာတော့ကျွန်တော်ဒီ paper quilling app ကိုစပြီးတော့လေ့လာခဲ့တယ်2016မှာကျွန်တော်ဒီကောင်ကိုဒီအခုကြီးပေါ့ဒါဆက်စပ်မြဲလုပ်ကန်ခဲ့တာပေါ့ဟုတ်ตู้ดีไซน์โหดีปုံเลี้ยวไจโลอัดเดดีปုံไดเลิกไปแล้วส่วนจนเราไม่หลบไปอูละไม่คันอูโหပြောจินน่ะคัสตอมเมอร์เตียวกูจนเราเนี่ยลิมิเต็ดตะคู่ไปเปจินน่ะจนเราก็เลยกาเจ็ตเช็คกูตะคาไปหลบเลย2คาไม่หลบอูป่ะบ่าวถ้าหลบโหเลยอึนไม่ปิอูหลบโหเลยมูฟเลยไม่ป่าတော့อูตรุโหลจินน่ะคัสตอมเมอร์ให้ลงวันกติผิดอ่ะมั้ยพี่รอดีกาเจ็ตก็เลยจนเราผันนี้ได้หาตะเช็คตะคู่ไปผิดอ่ะมั้ยกระบองมาไอ้ตัวนี้เนี่ยหลบได้ป่ะกาเจ็ตบางหว่าบ่900รอบชื่อป่ะ900รอบชื่อมาโลโก้ก็ลวยโหลจนเราตะชากาเจ็ตนี่โหผันนี้ได้ถัดตัวอ่ะสู้ไม่ชื่อได้อูป่ะဟုတ် logo ကတော့တချို့ company တွေပါလေဆိုရင်တော့သူတို့ customer ကိုပြန်ပြီးတော့ tank gift အနေနဲ့ပြန်ပေးဖို့အတွက် logo လေးမှားရပြဒီလောက် site လေးပေါ့အလောက် site logo လေးမှားတယ်အဲ့ logo လေးဆိုတော့ကျွန်တော်ပုံစံတူလုပ်ပေးလို့ရတယ်တခြားဟာရတော့ကျွန်တော်လုံးဝမလုပ်ပေးဘူးပြပုံစံတူဟုတ်ဒါတော့ကျွန်တော်ဘက်ကတတ်မှတ်ထားတဲ့ rule တစ်ခုပေါ့
ကျွန်တော်တင်မောသားလုပ်တယ်ဒီ2016မှာကျွန်တော်တင်မောအလုပ်ကိုနားပြီးတော့ဒီဟို handicraft တွေကိုကျွန်တော်ဟိုခြေစုံဝင်ခဲ့တာပေါ့ဒါပေမဲ့အခုလက်ရှိကတော့ကျွန်တော်ဒီ handmade ကိုတခြားဒီ graphic design ဆိုရဲဟိုလုပ်ပြင်ရလုပ်တခုကိုကျွန်တော်တွဲလုပ်နေတယ်ခင်ဗျာဟိုတင်မောမှာဘယ်လိုမနေရှိတယ်မနေရှိရင်ကွာကြာလေးလုပ်ပြီးတော့ကျွန်တော်လက်ဆောင်ပေးအဲ့ဒါရစပြီးကွာနာပါခဲ့တာပေါ့ဝါနာပါရဲဟာတခုဆိုတော့ကွယ်လုံနေရောပျော်နေတဲ့အချိန်တွေဖြစ်တယ်အဲ့တော့ငါဒါနဲ့မှပဲတိုးတက်မယ်ငါအတွက်ပြောငါလည်းလုံနေတဲ့အချိန်မှာငါလည်းနေ့တိုင်းပျော်နေရမယ်ဆိုပြီးဒီဘက်ကိုကျွန်တော်ဆုံးဖြတ်ပြီးတော့ခုလိုက်တာမှားတဲ့လူအများဆုံးတော့ဟိုဝက်ဒင်အတွက်မှားကြတာများတယ်ဗျဝက်ဒင်အတွက်မှားကြတာများဒုတိယတော့ကျွန်တော်တို့ဟိုဟာဒီဘတ်ဒေးပဲအတွက်တတိယကတော့ကျွန်တော်ကုမ္ပဏီဖွင့်ပွဲတွေပါပဲဖွင့်ပွဲပါပဲသူတို့ဒီကုမ္ပဏီရဲ့ logo တခုကိုလက်ဆောင်ပေးတာအဲ့လိုဟာတွေမှားကြတာများတယ်ဗျအဲ့ဒါဒီကောင်ကျတော့ကျွန်တော်ဒါဟိုဟာကျွန်တော် online class တင်ထားတဲ့လူတွေပေါ့တင်တန်းတင်တန်းလူတွေကသူတို့လောက်ပြီးတော့ကျွန်တော်အမှတ်တရပြန်ပေးတာဒီအပေါ်က gadget တွေပေါ့ဒီ gadget ဆိုရယ်ကျွန်တော်လက်ဆောင်ရတဲ့ဟာတွေအဲဆိုရင်မုံရွာညီလေးပေးထားတာဒီကောင်တွေလည်းအဲ့လိုပဲဒီကောင်လည်းလက်ဆောင်ရတဲ့ gadget တွေပေါ့ကျွန်တော်ဒီမှာဆိုရင်ကျွန်တော်ကဟို3မျိုးခွဲထားတယ်ဟို online class ရယ်ပြီးတော့ဒီအပြင် workshop class ရယ်ပြီးတော့ private class ရယ်3မျိုးခွဲထားတယ် online class ကတော့ကျွန်တော်ဟိုဟာနေရလူတွေအတိအကျဥပဒေပေးတယ်ဟိုအပြင် workshop ကတော့ကျွန်တော်ရန်ကုန်ကလူတွေဥပဒေပေးတာဟိုရန်ကုန်ကလူတွေက online class တက်မယ်ဆိုတော့ကျွန်တော်တုံလက်မခံတော့ဘူးပြီးတော့ private class ကတော့ကျွန်တော်အစီအမံပေးတဲ့လူတွေပေါ့ဟိုအဲ့လိုမျိုးအလုံးမရှိတဲ့လူတွေပါတယ်ဆိုရင်ကျွန်တော်ဟို private class ကို join ခိုင်းတယ် free သူကတော့လုံးဝ0 check free ပဲဟုတ်ကဲ့ online class ဆိုရင်တော့ကျွန်တော် 9,000 ယူတယ်ဗျဟိုအပြင် webshop ဆိုရင်တော့ကျွန်တော်ဟိုတသိန်းခွဲယူတယ်ဒါအပြင် webshop ဆိုတော့တရထက်အပြီးမနက်7:00လောက်ကစတယ်ညနေ6:00လောက်ထိအပြီးအဲ့ဒါပင်လျောက်အလုံးဆုံးကျွန်တော်3ယောက်ပဲလက်ခံတယ်ဟုတ်3ယောက်ပဲလက်ခံတယ် online class ဟို online class ကတော့ကျွန်တော်2ပတ်ကြာမယ်ဟို2ရက်ချားတက်ခေါက်တော့အဲ့လိုမျိုးဗျဟော live နဲ့ပဲတင်တာဗျဒါကို3ရက်လောက်ဟုတ်ကဲ့တပတ်3ရက်လောက်ဗျဟုတ်ဒီကောင်တော့ကျွန်တော်ဒီ paper quilling app နဲ့ပတ်သက်တဲ့ supply တွေပေါ့နော်ဒါကျွန်တော်ကိုယ်တိုင်တွင်းထားတဲ့ဟာတွေပေါ့ဒါဆိုရင်ဒီသူနဲ့ပတ်သက်တဲ့ဟိုစက်ကူတွေပေါ့နော်ဒါကျွန်တော်လေ့ရတဲ့စက်ကူတွေပေါ့ဒါကဟိုဟာဒီကတော့ကျွန်တော်ဒီဟာဟို1တရာဟိုဟာ6ယောင်တွဲတွေပေါ့နော်ဒီကောင်ကျတော့ကျွန်တော်တို့ဒီကဆိုရင်တော့ color zone color zone ဆိုတာဒါဆိုရင်ကျွန်တော်ကိုယ့်လိုကိုယ်နဲ့ကိုယ်ပေါ့နော်ဒီကောင်ဆိုရင်တော့လိုမျိုးလေးထုတ်ထားတာတော်တော်စူးစမ်းထားပါတယ်တော်တော်လေးလှုပ်ထားပါတယ်တယုတ်ကပဲခင်ဗျတယုတ်ကအခုကတော့လမ်းကြောင်းတွေကတိုက်ပြီးရောဟိုမှာပြတော့ကွန်တင်းနေရလဲမြင့်တော့နည်းနည်းတော့ဟိုဈေးရောတက်တယ်ကြာနည်းနည်းဟိုပါတော်တော်များတက်တာပါဈေးရော30လောက်ကိုတက်တော့ဟိုဒီ paper quilling app ကိုကျွန်တော်တို့ဒီ gadget လိုချင်တာဖြစ်ဖြစ်တင်တဲ့တက်ချင်တာဖြစ်ဖြစ်ဒါပေါ့ဒီအကြောင်းသိချင်တာပဲဖြစ်ဖြစ်ပေါ့နော်ဟိုကျွန်တော်ဒီ treasure house ဆိုတဲ့ page ကနေပြီးတော့မေးလဲရတယ်ဟိုကျွန်တော်ဖုန်းနံပါတ်ကျွန်တော်အဲ့ page ရဲ့မှာရှိတဲ့ဖုန်းနံပါတ်ကနေဆက်သွယ်ပြီးမေးလဲရတယ်ကျွန်တော်လုံနိုင်တဲ့အထိတော့လုံသွားမှာပါခင်ဗျလုံဝင်လုံသွားမှာတော့ဘာပြောမလဲကျွန်တော်အကြောင်းဟိုကျန်းမာရေးအကြောင်းဖြစ်ဖြစ်ဗာဒီဟိုတခြားစီးပွားရေးတစ်ခုအကြောင်းဖြစ်ဖြစ်ပေါ့အဲ့လိုအခြေအနေကလွယ်ပြီးတော့ကျွန်တော်ဒီဟာကျွန်တော်ခန္ဓာကိုယ်ရဲ့ဝါသနာဖြစ်တဲ့အတွက်ကျွန်တော်မသိမချင်းတော့လုံပါပါခင်ဗျဟိုအရင်ကဒီကောင်တွေကိုဘယ်ရောက်ဝယ်မှာမသိဘူးပေါ့နော်မသိတော့တော့ကျွန်တော် A4 စက်ကိုကော့ကိုဓာတ်နဲ့လင်းပြီးတော့လုံပါတာဗျအခုကတော့ကျွန်တော်ဒီကောင်က ready made paper တွေထွက်တယ်အတွက်ကျွန်တော်ဒီကောင်လေးပဲအသုံးပြုရလုပ်တာဗျကျွန်တော်ဒီမှာဆိုရင်ဒါလုံးမှာဆိုရင်ဒီဟာ paper ဟိုဟာ quilling pen ပေါ့နော်ဒီ quilling pen လေးတွေမှာကွာကြားလေးထိတ်မှရှိတယ်တေးလေးအဲ့ဒါလေးကိုကျွန်တော်တို့ကစက်ကူလေးတွေကိုညှက်လိုက်ရတာညှက်ပြီးတော့ဒီလေးလိမ့်ပြီးတော့ paper ကစက်ကူ quilling ဆိုတာလိမ့်တာပေါ့နော်အဲအစကအနုပညာစက်ကူလိမ့်တဲ့အနုပညာတစ်ခုပေါ့ကျွန်တော်အဲ့လိုမျိုးလိမ့်သွားတယ်ဒါပြင်းဆက်ထုတ်လိုက်ပြီးဆိုရင်ကျွန်တော်ဟုတ်ကဲ့လိုချင်တဲ့အချင်းကြီးကိုကိုယ့်လက်လေးမှာထိန်းသွားတယ်ဗျ။အဲကျွန်တော်ခေါ်လေးတို့မယ်။ဒီကောင်လေးရပြီ။ကျွန်တော်ဒီမှာဒါတွေကိုခေါ်လေးတို့ပြီးတော့ကျွန်တော်ဒီပုံဆိုရင်ဒါဓာတ်ပုံပေါ့ဓာတ်ပုံကိုကျွန်တော်ကတ်တုံးပြန်ဆွဲထားတယ်ပြန်ဆွဲပြီးတော့ဒီကောင်ဆိုရင်ကျွန်တော်ဒီကတ်တုံးပုံစံပုံအတိုင်းကိုကျွန်တော်လိုက်ကပ်ရမှာအာဒီ shape လေးပေါ့နော်အဲ့ shape အတိုင်းကျွန်တော်ဘေးရပန့်အနက်ရောင်ပတ်တာလို့ပေါ့အဲ့လိုမျိုးလိုက်ကပ်ရမှာပေါ့ဒီကောင်ဆိုကျွန်တော်ကိုယ်စိတ်ကူးတဲ့အတိုင်းကိုဒီအယုတ်ပုံတွေဆွဲထားတယ်ဆွဲပြီးတော့ကျွန်တော်ဟို graphic design ဖြစ်တဲ့အတွက်ဒီကောင်တွေကနည်းနည်းဘယ်လိုပြောမလဲနီးစက်တယ်ပေါ့ကိုလိုချင်တဲ့ပုံစံကိုကွန်ပျူတာအထိုင်ချရတယ်ထိုင်ချပြီးတော့ဒီပတ်တန်အတိုင်းကိုကျွန်တော်လိုက်ပြီးတော့ပေါ်နေပြန်ထပ်တယ်ဒီဟာကြတော့ကျွန်တော်ဒီကောင်ကဟိုဟာပေါ့ဟိုဒီဓာတ်ပုံဘောင်းကပါရဲ့အနောက်ကပုံပြပေါ့နော်ဒီပုံပြကိုကျွန်တော်ကဓာတ်ပတိတ်ကတ်တယ်ဓာတ်ပတိတ်ကတ်ပြီးတော့ကျွန်တော်ဒီအောက်ခံဒီစက်ကူကကြတော့
ဘူရောမလဲကျွန်တော်အသားကျက်တဲ့ကောင်အဓိကတုံးပါဗောတော်တော်များများပေပါကွလင်းအဟိုတုံးတုံးဟိုအခုမှစပြလေးလိုက်မယ်သူတော်များဘာတိကြလဲဆိုတော့သူတို့ကထင်တာစက်ကူအထူဖြင့်ပြီးတော့ကတ်လို့ရပဲထင်တာအမှန်တော့စက်ကူအထူဆက်ဆိုင်ကျွန်တော်ကစက်ကူအသားကျက်တာကိုတုံးတာဗျဒီကော်အကြောင်းဗျကျွန်တော်ဒီကော်ကဟို white glue ပုံစံနည်းနည်းလေးကျွန်တော်ဘူရောပဲစက်ကူနိုင်ထင်နည်းနည်းပြင်းနေဗောနော်ပြောရရင်ဒီအကဲစက်ကူသားပွားရဆိုရင်ဒီစက်ကူဒီကော်ကြီးကစိတ်ရင်းသွားပြီးတော့စက်ကူမှာအကွက်ကြီးဖြစ်သွားအောင်အဲ့ဒါအခုမသိဘူးကြာလာရင်သိတာအဲ့အဲ့ဒါတခုကတော်တော်ကြီးဆက်ရတဲ့အရာဒါတော့အခုမှစားလို့မရလို့တော့ကျွန်တော်အကြံလေးပေးချင်တာပါဒီကောင်ကိုစိတ်ဝင်စားကြတဲ့လူကတော့နဲတယ်ဗျနဲဆိုတာဘာကြောင့်ဆိုတော့ဟိုတော်တော်ကြီးကိုအချိန်လဲပေးရတယ်အနုလဲစိတ်ရရဲ့ဟိုဟိုဒီလက်မှုပညာတခုဆိုတော့လေဟိုဒါမဲ့စိတ်ဝင်စားတဲ့လူကလည်းဒီဇိုင်းမမတ်လှုပ်ဖြစ်သွားတာများတယ်ဗျတုံတောင်ဝါနာပါမှုမျိုးနဲ့လဲဒီကောင်စိတ်ဝင်စားမှာမဟုတ်ဘူးဗျ YouTube မှာကြည့်ရခင်ဗျဟို YouTube ကနေတွေ့လာတဲ့အဲ့နေစင်တို့တခြား international artist တွေရဲ့လက်ရည်လေးလာတယ်သူတို့ဘလို့လှုပ်တဲ့ပုံစံတွေလိုက်ပြီးတော့ကြည့်တယ်ဗောနော် copy ပြန်လုပ်တဲ့ဟာတွေလုပ်တယ်ဒါပေမဲ့ copy ပြန်လုပ်တဲ့ဟာတွေဆိုတော့ကျွန်တော်ကဟို not for sale လို့ပဲတပေါ်ထားတယ်ဟိုမရောလုံးဝဟို for show တည်တယ်မယ်အဲ့လိုပုံမျိုးဟုတ်ဟိုကျွန်တော်တို့ဒီကောင်ဆိုရင်ဘယ်လိုမှမလဲကျွန်တော်ဟာဟိုမီးဟာမီးလောင်တာပေါ့ဗျာနော်အဲ့လိုကလွဲလို့ကျွန်တော်ဒီကောင်ကတော့တက်တက်လုံးမှာမဖြစ်ဘူးဗျာတချို့ဟာဆိုကျွန်တော်ကုတ်တင်မှာဖြန့်ပေးထားတယ်ဟိုကုတ်တင်မှာအပေါ်က separate ဖြန့်ပေးထားတယ်ပေါ့နော် separate ဖြန့်ပေးထားတဲ့အတွက်ရေလောင်းချရင်တော့မှရေမဆိုးဘူးအဲ့ဒီအောင်ကျွန်တော်အာမခံပေးတယ်ကျွန်တော်ဟာကိုကတော့ကော့ကတ်ထားတာပြုတ်ထွားတော့ပါဘူးကျွန်တော်တက်တက်လုံးမရှိဘူးဒါဆိုကျွန်တော်စီမှာကကျွန်တော်ကားချက်တိုင်းမှာနောက်မှာကျွန်တော် runny fee ပါတယ်ဖျောင်းတဲ့စိတ်ပေါ့ဖျောင်းတဲ့စိတ်ပါလေအဲ့ဖျောင်းတဲ့စိတ်ရှိနေသူဒီကားချက်မှာတကူးဖြစ်သွားကျွန်တော်အစအဆုံးအလကားပြန်လုပ်ပေးတယ်ဒါက live တိုင်းပေးထားတာဒီကောင်ဆိုရင်ကျွန်တော်ဒါ line နေပေါ့နော် line နေဒီကောင်ဆိုရင်ကျွန်တော်ဒီဟိုဟာဒါတော့အမှန်တော့ဒီ clean နားလဲ clean ကိုနည်းနည်းသိရတယ်ဆိုသိမယ်ဒါအခြေခံတော့ shape တယ်ဒီကားချက်မှာဆိုရင်ကျွန်တော်ဟိုခတ်တာဆိုတော့ဘာမှမပါဘူးဒါဆိုရင်ကျွန်တော်ဒါအခြေခံဟိုသဘောတရားအခြေခံအကြဆုံးအဆင့်မှာပါတဲ့ဟာတွေလောက်ခါတာတကူးနဲ့တကူးပေါင်းဆက်လိုက်တော့ပြီးတယ်ပြီးတော့မြိုင်သွားတာပဲကားချက်ကအဓိကဒါပါဟုတ်တယ်ဗျဟုတ်ဒါဟုတ်တယ်ဟုတ်ရဖြန်းလာကြကုတ်တင်ဖြန်းလာပြီလားဒီကောင်ဆိုရင်လုံးဝရေလောင်းချရေမဆိုးဘူးဒါကျွန်တော်လေးလံကားချက်တွေဒီညနေကမှာ surprise ဆောက်တော့အဆင်မပြေဘူးဗျမပြေဘူးဆိုတာဒီ paper အသားကလည်းညံ့တာရောပြီးတော့ကျွန်တော်ဒီအယောင်ကြွတာတွေပါနေကိုလိုချင်တဲ့အဟာမရခဲ့ဘူးမြန်တော့ကျွန်တော်အနေနဲ့ဒီကောင်ကို design မလုပ်မယ်ဆိုရင်ငါ supplier အစားအရင်ဆုံးစဉ်းစားရမယ်ဆိုပြီးတော့ကျွန်တော်ဟို idea ရခဲ့တယ်အဲ့တော့ဒီ supply နေရာအစားကျွန်တော်ကော့ကိုပြန်တွင်းခဲ့တယ်ပြပါကွလင်းအနေနဲ့ပတ်သက်တဲ့ supply ဟိုကားချက်တရားအစားကျွန်တော် one stop အကုန်လုံးကျွန်တော်ဒီမှာအကုန်ရတယ်ကျွန်တော်အဲ့ဟာနဲ့ပတ်သက်ပြီးအကုန်လုံးလုပ်တယ်ကျွန်တော်ထင်ပါတယ်အလွန်သုံးချိတန်းပါဆန်ပေါ့ဟိုတန်းပါဆန်တော့ပဲရှိမယ်ဘာကြောင့်ဆိုတော့ဟိုဒီလက်မှုပညာကတည့်ရတိုင်းပဲဟိုဒီလက်မှုပစ္စည်းကဈေးရလည်းများတယ်ဟို A4 ကားချက် size ဆိုရင်ကျွန်တော် 9,000 ကျော်လောက်ကစားကြည့်တယ်ဗျကျွန်တော်ဘက်ကဆိုလဲဒါနှစ်ရှည်လာများအချိန်ပေးထားတဲ့ပညာရတစ်ခုဖြစ်တယ်ပြီးတော့လုံနေတဲ့အချိန်မှာလဲကျွန်တော်တို့ရဲ့ဒီဟိုစိတ်ခံစားမှုရောဟိုဒီခါးညောင်းတာအစပေါ့ဗျာအများကြီး size ထုတ်တာရဟာပြီးတော့ကျွန်တော်ဘက်ကဒီထက်အမောင်းထက်မလျှော့ပေးနိုင်ဘူးဟိုကျွန်တော်စအောင်လုပ်မယ်ဆိုရင်ဟိုလိုအပ်တာကတော့ကျွန်တော်ကွင်းလင်းပန်ရယ်ဇာကနာရယ်ကျွန်တော်ဒီဟိုကော်ရယ်ပေပါပေါ့နော်ကွင်းလင်းပေပါရယ်အဓိကတော့ဒီလေးမျိုးပဲလိုအပ်တာဗျဟိုကျွန်တော်လုပ်ကူးတာဆိုရင်တော့ဟာနှစ်ပေ3ပေလောက်ထိလုပ်ကူးရယ်ဗျတော်ဒိုရီမွန်ကားချက်ဆိုရင်တော့4ပေလောက်ရှိမှာပေါ့ဗျ4ပေလောက်ရှိမှာအဲ့ကောင်ဆိုရင်တော့ပို့ပြီးတော့နည်းနည်းဟိုအလျားပို့ရှိရယ်ပေါ့အဲ့ကောင်တော့အကြီးဆုံးပဲဗျကျွန်တော်လုပ်ကူးရယ်ထဲမှာအဲ့ကောင်ဆိုရင်တော့ကျွန်တော် 9,000 တောင်းတယ်အဲ့လိုမျိုးဒါမဲ့ဟို not for တူလည်းမရောင်းနဲ့ကာချက်ပေါ့ဟုတ်အချိန်အများကြီးပေးထားတာလို့ဟုတ်ကျွန်တော်စက်ကူရဲမှာဆိုရင်တော့ပြပွဲလေးကျွန်တော်ပြပွဲတပွဲတော့ထပ်လုပ်ချင်တယ်ကျွန်တော် 2018 ကတော့ကျွန်တော်စုရီရှန်ကရီမှာတစ်ခေါက်ပြခဲ့ရတယ်ဟုတ်ဒါဒီကတော့အခုပြီးသွားတဲ့ပုံစံလေးပါဟုတ်ကဲ့ဗျ Unicorn ဟုတ်ခေါင်းပိုင်းလေးပဲပေါ့ပေါ်ပိုင်းလေးပဲဒါကျွန်တော်တို့ဟိုအခုဒီကာချက်လေးကိုကျွန်တော်ကတပတ်ကိုတကားလုံတာဗောနော် event တွေတခုအဲကျွန်တော်တန်းသူတွေနဲ့ပေါင်းပြီးတော့လုပ်နေတာအဲ့ဒီ event မှာပါဝင်တဲ့ကားချက်တစ်ချက်ဗောနော်
လက်မှုပညာပဲဖြစ်ဖြစ်ကျွန်တော်တခြားဘာပဲဖြစ်ဖြစ်ပေါ့ဗျာဟိုဝါသနာပါတဲ့ဟာတကူကိုဒီဇိုင်းမဲ့လောက်ကင်မယ်ဆိုရင်တော့ဒီဝါသနာကဟိုဒီဒီဇိုင်းမဲ့လောက်ကင်မှုကတော့အခြေတန်းနေတဲ့အချိန်ကြီးအကျိုးပေးမှာပါဝါသနာအရလောက်ကင်နေတူကတော့ဘယ်တော့ဖြစ်ဖြစ်ဟိုမအောင်မျိုးစာမရှိဘူးအနည်းဆုံးတော့ကိုယ်စိတ်ကတော့ပျော်ရွှင်နေမယ်အဲ့တော့ဝါသနာပါတဲ့ဟာကိုကျွန်တော်လောက်ပါလို့တိုက်တွန်းခြင်းနေခင်ဗျာတော်ကျွန်တော်ဒီတရက်တာ24နာရီမှာဆိုရင်ဗာပြောအဲ့ချိန်6နာရီ9နာရီဖဲဖဲပြီးတော့တခြားအချိန်တွေမှာဆိုရင်ကဒီကောင်းနေပဲကုံဆုံးတာများတယ်ကျွန်တော်ချိန်ရလေစိတ်တက်ကြနေတဲ့အချိန်တွေရှိမယ်အလုံးမရှိတော့စိတ်ညစ်နေတာရှိမှာပေါ့နော်အလုံးလို့ဆိုရင်ကျွန်တော်စိတ်ကဘယ်လိုလဲဆိုတော့ကျွန်တော်ပြီးခဲ့တဲ့ဟာတွေကျွန်တော်ပြန်မတွေးတတ်ဘူးပြီးတော့မဖြစ်လာသေးတဲ့ဟာတွေကျွန်တော်ဘာဖြစ်မလဲဆိုပြီးတော့ကြိုးတွေးမိတတ်ဘူးကျွန်တော်အနေနဲ့ဒါလုံးနေကျွန်တော်ဒီဟာဒီကောင်းမှာပဲစိတ်ထားတယ်ပြည့်စုံပါမှာပဲထားပြီးတော့ဟိုနေမှာဆိုရင်တော့ဒါအေဂျင့်ပါလေပြီးတော့ဟိုစိတ်ညစ်တာတွေပါလေပျောက်သွားနိုင်နေပေါ့နော်ကျွန်တော်လည်းအဲ့လိုပဲလက်ရှိနေနေတယ်ဟိုကောင်းစရာကြီးဆိုရင်တော်တော်များသတိမထားတတ်ကြဘူးမကောင်းတာကိုပဲယူတာတတ်တာများတယ်ပြီးတော့မကောင်းတာကိုပဲတတ်တာဖြစ်နေကြတာပိုများတယ်လေအဲ့တော့ကောင်းတာတွေပဲတွေးပါကောင်းတာတွေပဲဖြစ်လာမှာပါလို့ပဲကျွန်တော်ပြောချင်တယ်ဟုတ်ကျေးဇူးပါခင်ဗျာဟုတ်ကဲ့